သွေးပေါအောင်အန်ပြီးအတိုက်ဆောက်တတ်တဲ့တနာစရာဇီဝစိုးငှက်များမင်္ဂလာပါပရိသတ်ကြီးများခင်ဗျ10 Papers Page ကနေကြိုဆိုလိုက်ပါတယ်ပရိသတ်ကြီးတို့ရဲ့ဘဝမှာကိုယ့်ရဲ့ချွေးနှဲစာနဲ့စောက်လုပ်ထားတဲ့အိမ်ကိုတယောက်ယောက်ကဖြိုချဖျက်ဆီးပစ်မယ်ဆိုရင်ဘယ်လိုတောင်ခံစားရပါမလဲသိကြပါရဲ့ကျွန်တော်တို့ဝမ်းနဲ့ကြေကွဲရမယ်အပြင်ယူကျုံမရဖြစ်ရမှာပါဒီလိုဖြစ်မဲ့တီးတီးရဲ့နဲ့ကိုယ့်ရဲ့နှွေးထွေးတဲ့အတိုက်အုံလေးကိုအမြဲလိုဖျက်ဆီးခံနေရတဲ့ငှက်မျိုးစိတ်တစ်ခုရှိပါတယ်သူတို့လေးတွေကတော့ဇီဝစိုးငှက်ကလေးတွေပါသူတို့ရဲ့အတိုက်မြုံလေးတွေကိုဆေးဘက်ဝင်တယ်လို့ပြောတာနဲ့လူတွေကလောဘလျောက်ခွာယူရောင်းချဖျက်ဆီးနေကြပါတယ်သူတို့ရဲ့ငှက်တိုက်တွေကဘာကြောင့်ဆေးဘက်ဝင်ရတာလဲလူတွေကရောဘာကြောင့်ဖျက်ဆီးရတာလဲဇီဝစိုးငှက်ဆိုတာကရောဘယ်လိုမျိုးလဲဆိုတာဒီနေ့အစီအစဉ်လေးမှာပြောပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးဇီဝစိုးငှက်တွေအကြောင်းကိုပြောရလို့ရှိရင်သူတို့ကပြန်လွှားနဲ့တော်တော်လေးကိုဆင်တဲ့ငှက်တွေလို့ပြောလို့ရပါတယ်သူတို့ပြန်နေတာကိုကြည့်လို့ရှိရင်လည်းပြန်လွှားငှက်တွေပြန်နေတဲ့အတိုင်းပါပဲလုံးဝတပုံစံနဲ့နှီးပါဆင်တူပါတယ်အနီးကကြည့်မှသာသေချာခွဲခြားနိုင်တာဖြစ်ပြီးတော့အဝေးကကြည့်ရင်တော့ပြန်လွှားမှပြန်လွှားပါပဲသူတို့ကိုခွဲလို့ရတာကသူတို့ရဲ့ခြေထောက်ရိုးတွေကပုံစံမတူတာဖြစ်ပြီးသူတို့လေးတွေရဲ့တောင်ပံကိုကြည့်ခြင်းအဖြစ်လဲဇီဝစိုးငှက်နဲ့ပြန်လွှားငှက်ကိုခွဲခြားနိုင်ပါတယ်ဇီဝစိုးငှက်ရဲ့သိပ္ပံနာမည်ကတော့ Collocalia germani လို့လည်းခေါ်ပြန်ပါတယ်သူတို့လေးတွေရဲ့အရွယ်အစားကစာကလေးသားတစ်ကောင်အရွယ်အစားလောက်သာရှိပြီးလက်တကိုင်းသားလောက်သာရှိပါတယ်ကြောဘက်ငှက်မွေးကတော့အမဲရောင်ရှိပြီးဝမ်းဘက်ငှက်မွေးကတော့မီးကိုရောင်ပါအကောင်အရွယ်အစားကလည်းသေးအတောင်ပံကလည်းသေးသေးချွန်ချွန်အမိကလည်းတိုတိုမို့လို့ပြန်တန်းတဲ့အချိန်မှာတော့သူများငှက်တွေနဲ့မတူအောင်ကိုပြန်တန်းနိုင်တဲ့ငှက်တစ်ကောင်ပါအဲ့တဲ့အချိန်ကလွဲလို့တဏီကုံလုံးပြန်နိုင်တယ်လို့သိရပါတယ်ပြီးတော့သူ့ရဲ့ရှေ့သေးတွေကအလွန်ကိုထက်မြပြီးတော့ရှေ့၄ချောင်းအနက်မှာရှေ့၃ချောင်းကအရှိကိုကားပြီးတော့ရှင်ထွက်နေပါတယ်အဲ့လိုကြောင့်လဲကြောက်တောင်စုံနေကြောက်တောင်ပြားတွေမှာတွေ့ကပ်ပြီးတော့နေနိုင်တာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ဇီဝစိုးငှက်တွေကလူနဲ့ဝေးတဲ့နေရာမှာပဲနေပြီးတော့ပင်လယ်တွင်းကကျွန်းတွေကြောက်ဆောင်တွေလှိုင်ကူတွေချောင်းမှာပဲနေထိုင်နေရှိပါတယ်သူတို့ကတီးခြားနေတဲ့မျိုးစိတ်လည်းမဟုတ်သလိုအုပ်စုဖွဲ့ပြီးတော့တစုမှာအကောင်ထောင်ရီများစွာပါဝင်ပါတယ်တခြားငှက်တွေလိုမျိုးမြေကြီးပေါ်ကိုဆင်းပြီးအစာရှာတာမျိုးမရှိဘဲနဲ့ပင်လယ်ပြင်နဲ့ဝေဟင်မှာပဲအထီးကပြန်တန်းပြီးတော့အင်းဆက်တွေကိုဖမ်းယူစားတောက်တာဖြစ်ပါတယ်ကောင်းကင်ထက်ကိုတော်တော်မြင့်မြင့်မားမားအထိကိုပြန်တန်းနိုင်ပြီးအမြင်အာရုံစူးရှာပြီးတော့လှည့်မြန်ဖြတ်လာပါတယ်အဲ့လိုကြောင့်မို့လို့လဲသူတို့ကိုမြေနေပိုင်းတွေမှာလုံးဝတွေ့ရခြင်းမရှိဘဲနဲ့တောင်ပေါ်တွေလှိုင်ကူတွေကြောက်တောင်တွေလူတွေနဲ့ဝေးတဲ့နေရာတွေမှာပဲအဓိကနေထိုင်တာကိုတွေ့ရှိရတာဖြစ်ပါတယ်နေ့စဉ်နေ့တိုင်းတပေါင်းလားကနေတကူးလားအတွင်းမှာသူတို့ရဲ့ငှက်တိုက်တွေကိုစတင်ဆောက်လုပ်ကြပြီးတော့ဥဖို့လည်းစူးစမ်းကြပါတယ်ဇီဝစိုးငှက်ကလေးတွေကတစ်နှစ်ကို2ကြိမ်သာဥပြီးတော့တစ်ခါဥမှအများဆုံးဥနှလုံးသာဖြစ်ပါတယ်အများအပြားတော့အထီးတစ်ကောင်အမတစ်ကောင်ပေါက်ပြီးတော့မိခင်ဖြစ်တဲ့ဇီဝစိုးငှက်မကြီးကသားပေါက်လေးတွေကို2လကြာလောက်တော့ကြည့်ရှုဆောင်ရှောက်ပေးပါတယ်ဒီလောက်ဆိုရင်တော့ဇီဝစိုးငှက်ကလေးတွေအကြောင်းကိုသိသွားလောက်ပြီလို့ထင်ပါတယ်ဒါဆိုရင်တော့လူတွေဖြတ်စည်းနေကြတဲ့သူတို့ရဲ့အတိုက်ကဘာကြောင့်ထူးခြားနေရလဲဆိုတဲ့အပိုင်းလေးကိုသွားလိုက်ရအောင်ပါနေ့စဉ်နေ့တိုင်းတပေါင်းတစ်ခုလောက်မှာသူတို့အတွက်ဥဖို့ကြိုးစားကြတယ်လို့ပြောကြပါတယ်အဲ့လိုအချိန်မျိုးမှာဆိုရင်သူတို့ဥဖို့အတွက်နေရာအတိုက်ဆောက်ဖို့စတင်လုပ်ကြပါပြီတာမန်အဖြစ်တော့တခြားငှက်တွေကအတိုက်ဆောက်လုပ်တယ်ဆိုရင်ကောက်ရိုးမြင်းတွေမျက်ခြောက်တွေဒါတွေကိုအသုံးပြုပြီးတော့အတိုက်ကိုဆောက်လုပ်တာဖြစ်ပါတယ်ဒါပေမဲ့ဇီဝစိုးငှက်ကလေးတွေကတော့သူတို့ရဲ့ဘိုက်ထဲကနေလာတဲ့အံပန်းနဲ့ပဲသူတို့ရဲ့အတိုက်ကိုဆောက်ပါတယ်ဟုတ်ပါတယ်ပရိသတ်ကြီးတို့နားကြမမှားပါဘူးသူတို့ရဲ့အသွေးအသားကိုသာအသုံးပြုပြီးတော့သူတို့ဥမဲ့နေရာကိုဆောက်လုပ်ကြပါတယ်ဇီဝစိုးငှက်တွေအတိုက်ဆောက်တဲ့နေရာမှာဘယ်တော့မှနေလေးမှာမဆောက်ပါဘူးအနည်းဆုံးပေ450မြင့်တဲ့နေရာတွေမှာသာဆောက်လုပ်လို့ရှိပါတယ်ဇီဝစိုးငှက်အထီးတွေကအတိုက်ဆောက်လေးရှိပြီးတော့အမတွေကတော့ဥတဲ့တာဝန်ကိုယူရပါတယ်အဲ့လိုအတိုက်ဆောက်တဲ့နေရာမှာငှက်ရဲ့ဒရေးကလေးကနေစစ်ထုတ်လိုက်တဲ့ဒရေးရည်တွေနဲ့ခြေဖြတ်ပြီးသားအစာရည်အချို့ကိုပြန်အန်ထုတ်ပြီးတော့နေရာမှာကပ်ပြီးအတိုက်လုပ်တာဖြစ်ပါတယ်အဲ့လိုအတိုက်တစ်ခုပြုတ်လို့ဖို့လဲရပ်ပေါင်းများစွာအချိန်ရတာပါအတိုက်လုံးမဲ့နေရာကိုစိတ်ကြရွေးပြီးသွားရင်ဒရေးတွေကိုအန်ပါတယ်အဲ့ဒီဒရေးတွေကလေနဲ့ထိပြီးတော့မာကြောသွားပါတယ်ငှက်နှကောင်နေထိုင်လို့ရမယ့်အတိုက်တစ်ခုကိုဆောက်လုပ်တဲ့နေရာမှာတေးသေးလေးမရတဲ့အတွက်အချိန်ချင်းဖန်ဖန်အန်ပြီးတော့မှဒီအတိုက်ကလေးကိုဆောက်လုပ်ရတာဖြစ်ပါတယ်သူတို့ရဲ့မဖြစ်စလောက်နှုတ်သီးလေးကိုအသုံးပြုပြီးတော့သူတို့နေထိုင်မဲ့နေရာလေးကိုပုံသွင်းတာပဲဖြစ်ပါတယ်သူတို့လိုချင်တဲ့ခွက်ပုံစံငှက်တိုက်ကလေးကိုရပြီးဆိုတော့မှသူတို့ရဲ့လုပ်ငန်းစဉ်တွေကိုစတင်လှုပ်ဆောင်တာဖြစ်ပါတယ်ဒီလိုအတိုက်ဆောက်လုပ်တဲ့နေရာမှာတော့သူတို့ရဲ့ဘဝလေးတွေကတနာစရာကောင်းလာပါတယ်ခိုင်ခန့်တဲ့အတိုက်တစ်ခုကိုရရှိဖို့အတွက်ခဏခဏအချိန်ချင်းအန်ရတာဖြစ်လို့စစအုပ်ချင်းအန်တဲ့အန်ဘတ်တွေကတော့အဖြူရောင်ဖြစ်ပေမဲ့နောက်ပိုင်းအန်ဘတ်တွေကတော့အနီရောင်ဘက်ကိုလိုက်လာပါတယ်အချိန်ချင်းဖန်ဖန်အန်ရတဲ့အခါမှာသူတို့ရဲ့ဝမ်ဘိုက်ထဲကအာစီရဲ့မှာသွေးပါလာခဲ့တာဖြစ်ပါတယ်နာကျင်ခံစားရမှာသိကြပေမဲ့သူတို့ရဲ့အတိုက်ကိုပြီးအောင်ဆောက်လုပ်ဖို့အတွက်တော့တင်းကြီးခံပြီးတီဆောက်ကြတာပါပဲအခုလိုခက်ခက်ခဲခဲပင်ပင်မမနဲ့သွေးပေါအောင်အန်ထားရတဲ့အန်ဘတ်နဲ့ဆောက်လုပ်ထားရတဲ့အတိုက်မြုံလေးတွေကိုလူတွေကတော့လောဘအရောက်ခွာယူပြီးရောင်းချကြပါတယ်အကြောင်းရင်းကရောဘာလို့ပြိတ္တကြီးတို့ထင်ပါတယ်လဲလူတွေရဲ့အတ္တအရသူတို့အတွက်ကျမ်းမာရေးအတွက်ကောင်းပါတယ်ဆိုတဲ့ယူဆချက်တစ်ခုတည်းနဲ့ဒီငှက်တိုက်ကလေးတွေကိုခွာယူရောင်းချပြီးစီးပွားဖြစ်တောင်းလုပ်ကြတယ်လို့သိရပါတယ်ဇီဝစိုးငှက်ကလေးတွေရဲ့အန်မတ်နဲ့ပြုလုပ်ထားတဲ့ငှက်တိုက်တွေကနာရာရှည်ယောဂရှိနေတဲ့တက်ကြီးရွယ်တွေအားရင်ကုန်ခန်းနေတဲ့သူတွေကိုအားပြန်ပြည့်စေတယ်လို့ဆိုကြပါတယ်သူတို့ရဲ့အသွေးအသားကနေရရှိလာတဲ့ငှက်တိုက်လေးတွေကပရိုတင်းနဲ့ကျွဲဝါပြီးအာဟာရဓာတ်များစွာလည်းပါဝင်တယ်လို့ခင်မီနီးပညာကိုသုံးပြီးတော့တန့်တင်လိုက်လို့ရှိရင်အဆုတ်အားကိုကောင်းစေပြီးချောင်းဆိုးတာတွေအေးမိတာတွေတုပ်ကွေးယောဂတွေကိုလည်းတက်တာပြောက်ကင်းစေနိုင်ကြောင်းသိရပါတယ်ဆေးဝါးဝင်တဲ့ပစ္စည်းတစ်မျိုးဖြစ်တာကြောင့်အလွန်အဖိုးတန်နေဆိုပြီးချွေးနဲ့လဲယူခဲ့တဲ့ခေတ်တောင်ရှိခဲ့ပူပါတယ်ဘလောက်ပဲတန်ကြီးရှိပြီး
လူတွေအတွက်အသုံးဝင်နေပါစေသူတို့ရဲ့အသွေးအသားနဲ့ဆောက်လုပ်ထားပြီးအပင်ပန်းခံထားတဲ့အတိုက်မြုံလေးတွေကိုဖျက်ဆီးတာကလုံးဝမလုပ်သင့်တဲ့အရာလို့လည်းထင်ပါတယ်ဘလို့ပဲပြောနေပါသေးလူသားတွေရဲ့အတ္တစိတ်ကြောင့်ငှက်တိုက်တွေကိုပြည်တွင်းမှာသာရောင်းချရုံနဲ့မကဘဲနဲ့ပြည်ပဟိုပါတင်ပို့ရောင်းချပါသေးတယ်မြန်မာနိုင်ငံမှာငှက်တိုက်အဓိကထွက်ရှိတဲ့နေရာကတော့ထဝယ်ကမ်းခြေအနီးကကျွန်းတွေမြိတ်ကျွန်းစုတွေပသိမ်မြို့အနောက်တောင်ဘက်ကကျွန်းတွေမှာတွေ့ရပါတယ်တနင်္သာရီတိုင်းအတွင်းမှာရှိတဲ့ငှက်တိုက်ကျွန်းပေါင်း32ကျွန်းထိရှိပြီးအဖိုးရန်ငှက်တိုက်တွေကိုတန်တဲ့ရှိပြီးထုတ်လုပ်နေတယ်လို့သိရှိရပါတယ်မြိတ်ကျွန်းစုမှာငှက်တိုက်တွေကိုပူလောမြို့မလိကျွန်းကျွန်းစုမြို့နယ်ရေအေးကျွန်းစုပုတ်ပြင်းမြို့နယ်ပလုတ်ကျွန်းစုကော့တောင်းမြို့နယ်မှာဆိုင်းလာနဲ့ကော့ငံကျွန်းစုများမှာရရှိနိုင်ပါတယ်ရင်းကျွန်းစုများအနက်ကမလီကျွန်းကငှက်တိုက်အများဆုံးရရှိတဲ့နေရာဖြစ်ပြီးမြန်မာနိုင်ငံမှာရတဲ့ငှက်တိုက်တစ်ဝက်လောက်ကအဲ့ဒီနေရာကလို့သိရှိရပါတယ်မြန်မာနိုင်ငံမှာငှက်တိုက်တွေကဘယ်လောက်ထိတောင်မှတန်ကြီးရှိလဲဆိုရင်နိုင်ငံအနှံ့ကလာရောက်ဆင်းပြီးဝယ်ယူရတဲ့အထိပါပဲကျွန်းစုဒေသကထွက်တဲ့ငှက်တိုက်တွေအကုန်လုံးဒီပါကိုတရုတ်ကဆင်းဝယ်နေတာဖြစ်ပြီးတာမန်ပေးတဲ့ဈေးထက်10ဆ15ဆပေးဝယ်တယ်လို့သိရပါတယ်အဲဒါကြောင့်ပြည်တွင်းမှာငှက်တိုက်အစ်စ်မရှိတော့ဘူးလို့လည်းကောလာဟာလအနေနဲ့ကြားနေရပါတယ်အားလုံးကိုရှုံကုန်သုံးသက်ကြည့်ရင်တော့ဘလောက်ပဲဆေးဝါးဝင်ပါတယ်ဘလောက်ပဲကျန်းမာရေးအတွက်ကောင်းပါတယ်လို့ပြောသူများကအပင်ပန်းခံပြီးသွေးပေါအောင်ဆောက်လုပ်ထားတဲ့အတိုက်ကလေးတွေကိုခွာယူရောင်းချနေရမျိုးကလုံးဝမဖြစ်သင့်ပါဘူးတင်တို့သာဆိုရင်လည်းတင်တို့ရဲ့အတိုက်အုံတွေကိုဖျက်ဆီးခံရမယ်ဆိုရင်ဘယ်လိုခံစားရပါမလဲသူတို့လေးတွေကိုကိုချင်းစာကြည့်လိုက်ပါလူသားတွေရဲ့အခုလိုအတ္တစိတ်ကြောင့်ပဲအရာအလုံးလည်းပျက်စီးခြင်းကိုစိုက်လူလက်တံဖြစ်နေပါပြီပရိသတ်ကြီးတို့အနေနဲ့ရောဒီလိုတနာတရားကောင်းတဲ့ဇီဝစိုးငှက်ကလေးတွေရဲ့အတိုက်ကိုခွာယူရောင်းချနေတာဖြစ်တဲ့နယ်လို့ထင်ပါသလားဒီနေ့တင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေကိုဇက်တိုက်တင်ဆက်ပေးအောင်မှာမို့လို့ကျွန်တော်ရဲ့ page ကို like and follow လေးလည်းပြုလုပ်ခဲ့ပါအောင်ဗျအဆုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ